ဖွားနှစ်ယောက်ဒီရွှေခွက်ဖြစ်ကြောင်းမသိကြသည်အဆိုပါစိတ်ထားမကောင်းသောရွယ်ကုန်သည်ထိုအိမ်ကြီးသို့ရောက်လာ၍ရွယ်ဝဲစားကုန်ဟာတမီးရွယ်ဆုံးပဲဒီဟောမပြတာရွယ်ဆုံးတော့ဒီမှာတကယ်မှဝယ်လိုက်လို့လားဝယ်လိုက်မယ်ကျွန်တော်ရဲ့ချိန်ကပြောတယ်ခဏနေပါအောင်ဒီမှာငါကဒီခွက်တော့ရှိတယ်ဒီကနေ့ယူပြီးတော့ငါမျိုးကိုဒီကုန်းတရားပေးပါရွယ်နေအမေအိတ်ခတ်ဒီအပေါ်စုံရထက်ငါလုံးရှိဖူးဆိုရင်မြေနာတိချပြီးရင်ထားရင်မကြမီပင်စိတ်ထားကောင်းသောရွယ်ကုန်သည်ရောက်လာပြန်၍အထက်ကြီးအတိုင်းပြသောရွှေခွက်ဖြစ်ကြောင်းတိတိနှင့်တော့ဘာလို့မိုးနေရလဲသူကြီးတော့ရွယ်ဆုံးနေဝယ်လို့ဒါနဲ့ပတ်စံမလုံးလုံးပါခွက်လို့ယူပြီးတော့ငါမျိုးကိုရွယ်လေးတူအောင်ပေးပါလားအမေဤကဒီရှေကတဲ့ဤခဲဒီအဖိုးလေးလေးနမီတဲ့ဒီကိုရအဖိုးလေးကိုတဲ့ဒီရှေကဒီငါလည်းနဲ့မရှိဒီခွက်ဒီမောင်တို့တော့ကြောင့်ရွှေခွက်ဖြစ်တော့ပြီးပြီတို့ရတယ်တကယ်ဒီကဖိုက်တယ်ဖြစ်စေရိုးသားတော့ကြောင့်ဒီခွက်ကိုပြီးငါမျိုးဝစ်စေရရွေးဆိုကြတာပေးပါတော့ပြီးတော့တကယ်တော့ရှေ့ကလည်းနေချင်းလေးအဲ့ငါပေးလိုက်တော့အကောင်သောရွယ်ကုန်သည်ရွှေခွက်ကိုယူ၍ယခင်ကရောင်းရပြီးတော့အတပြာ900ကို၎င်းအတပြာ900ကျန်သောရွယ်တို့ကို၎င်းပေးပြီးမှ900တို့ကိုယူ၍မြေတစ်ဖက်သို့ကူးသွားသည်စိတ်ထားမကောင်းသောရွယ်ကုန်သည်လည်းညီအဖွားအိမ်သို့တစ်ဖက်ပြန်လာခဲ့၍ဒီမှာပြီးတော့ကျွန်တော်စိတ်ကြောင်းလိုက်ဒီခွက်ကကျွန်တော်ရဲ့ရွယ်လေးအကုန်လုံးကိုခင်ဗျားတို့ပေးရခင်ဗျားတို့ခဏခန့်တယ်ကျွန်တော်လဲနိုင်တင်ဒီဘိုးသိထိုက်တယ်တော့ရွှေခွက်ကိုအဲဝင်ပြမတန်ဘူးအရှက်မကြောက်မရှိဆိုပြီးယခုသည်စိတ်ဓာတ်ကောင်းသောရဲတော်လည်းဒီလာရောက်ရဲ့ဘိုးတစ်ထောင်ပေးပြီးလာယူသွား၏တင်ယခုငါ၏အိမ်မှာထွက်သွားတယ်ဖူမောင်းနေရဲ့ဇူလိုက်နေ၏စိတ်ထားမကောင်းသောရွယ်ကုန်တွေလည်းဖိုးသိထိုင်သောရွှေခွက်ကိုဆုံးရှုံးလေပြီဟုကြီးစွာသောတုံးလုံးထောက်ထားခြင်းဖြင့်မိမိကိုယ်ကိုထောက်တည်ခြင်းကမတတ်နိုင်ရကမိမိတွေရှိသောအတပြားကုံအဝတ်အစားတို့ကိုအိမ်ဝါ၌ကျန်းကျန်းစွပ်ပစ်ပြီးလျင်ချိန်ခွင်ယောဂကစိတ်ထားကောင်းသောရွယ်ကုန်တွေကိုတိုက်ရန်လိုက်လေ၏ကမ်းနားသို့ရောက်တော့စိတ်ထားကောင်းသောရွယ်ကုန်ဒီမှာညစ်လေတို့ရောက်နေပြီစိတ်ထားမကောင်းသောရွယ်ကုန်ဒီကတို့ကိုအော်ဟစ်ခေါ်တော်လေပြန်လဲမလာဒီနေ့ရွှေခွက်ရတော့ရွယ်ကုန်ဒီကိုကြည့်ယူလျက်ကြီးစွာစိုးရိမ်ခြင်းဖြစ်နှလုံးမူလေသွေးဟန်ကျဲတို့ဖြစ်ကနောက်ဆုံး၌နှလုံးကွဲ၍ထုံမြင့်ကန်၌ပင်တင်ရလေရောသည်စိတ်ထားကောင်းသောရွယ်ကုန်ဒီမှာရွှေခွက်ကိုရရှိခဲ့သည်မြေအဖွားနှစ်ယောက်တို့လည်းစစ်စစ်ရဲဘဝမှာငွေကြေးပြည့်စုံသောဘဝသို့ပြန်လည်ရောက်ရှိခဲ့လေ